ရန်ကုန်တိုင်းရေစည်းဘက်ကိုတမတ်ချက်တွေနဲ့အညီမနက်ဖြန်မေလ၁၈ရက်နေ့မှာပြန်လည်ဖွင့်လှစ်သွားမယ်လို့ရန်ကုန်တိုင်းရေလုံလုံရှင်းများအသင်းဥက္ကရာဦးမျိုးမြင့်ကပြောပါဗျာ။ရေုံငန်းဖွင့်ချိန်ကိုတော့မနက်7:00နာရီကနေစတင်ဖွင့်လှစ်မှာဖြစ်ပြီးညနေ3:00နာရီမှပိတ်မှာဖြစ်တယ်လို့ဆိုပါရစေ။ရေုံငန်းအတွင်းဝင်မဲ့ဆိုရင်တော့ကျမရေဝန်ကြီးဌာနရဲ့လက်ညွန်ချက်တွေနဲ့အညီအပူချိန်တိုင်းတာနှာခေါင်းစည်းအချိန်ပြည့်တပ်ထားတာတွေတမတ်အကွာအဝေးနဲ့သာအယောင်ွယ်ပြုလုပ်တာတွေဆောင်ရွက်ရမယ်လို့ဆိုပါရစေ။ ဒါအပြင်အတင်းယုံငံအတွင်အစာတောက်စားရរីမလို့ဖို့တဦးချင်းတာအတက်ဆင်းလို့ဖို့နဲ့ကျမရီဝန်ကြီးဌာနရဲ့လမ်းညွှန်ချက်အရလူစုလူဝေးမထားတာကိုနားလဲဖို့မြေတာရက်ခံထားပါတယ်။စီကန်းထိန်သိအဖွဲ့ရဲ့လမ်းညွှန်မှုတွေကိုကြီးပြူစွာလက်ခံဆောင်ရွက်ပြီးလို့နဲ့စီကန်းချက်တွေကိုမလိုက်နာပါကအတင်းယုံငံဝင်တွင်တရယာယီရက်စဲခြင်းကိုခံရမယ်လို့ဆိုပါရယ်။ရန်ကုန်တိုင်းရွှေလုံခန့်ရှင်းအတင်းကိုပြီးခဲ့တဲ့မတ်လ29ရက်နေ့ကစတင်ပြီးယာယီပိတ်သိမ်းခဲ့တာပါ။ ဒါအပြင် COVID-19 ဗိုင်းရပ်ရောဂါကာကွယ်ထိ ंछ ုပ်ရေးအတွက်နိုင်ငံတော်ကထုတ်ပြန်ထားတဲ့ဒေသန္တရအမိန့်တွေကိုမေလ19ရက်နေ့တိတိုးမြှင့်ကြတာကြောင့်ရွှေစည်းခုပ်ကိုလည်းဆက်လက်ယာယီပိတ်ထားရတာပါ COVID-19 ဗိုင်းရပ်ကာလအတွင်းရွှေအယောင်းဝယ်တွေကဧပြီဖေဗူလာကတော့ပြည်ရင်းရွှေဈေးနှုန်းဟာကျပ်12သိန်းကျော်အထိရှိခဲ့ပြီးမတ်လအတွင်းမှာတော့ကျပ်11သိန်းကျော်ဝန်းကျင်အထိရှိခဲ့တာဖြစ်ပါတယ်